မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးအနိုင်ငံတကာသတင်းတွေနဲ့စိတ်ဝင်စားဖွယ်အစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားပါခင်ဗျာအီရက်ကရှီယာမွတ်စလင်ဘာသာရေးခေါင်းဆောင်တွေဟာမြို့သမီးငယ်တွေနဲ့ကလေးငယ်တွေအပေါ်လေအမျက်ထုတ်မှုတွေမှာပါဝင်ပတ်သက်နေတဲ့အကြောင်းကို BBC ရဲ့အထူးသတင်းတပုတ်မှာတင်ဆက်ပေးဖို့ရှိပါတယ်ဖိလစ်ပိုင်နိုင်ငံမှာသွေးလွန်တုပ်ကွေးယောဂါကြောင့်လူထောင်နဲ့ချီသေဆုံးနေပါတယ်ပရော်ဖက်ရှင်နယ်ဂျွန်းဘာကစားသမားတယောက်လို့ရှေးကျွန်းနောက်ကျွန်းကျွမ်းကျင်ပိုင်နယ်စာထိုးပြနိုင်တဲ့ဆက်ရုပ်ကြောင်းပါဝင်တပတ်အတွင်းတွင်စမ်းသစ်မှုတွေကိုလည်းကလစ်စီစီမှာယူဆရမှာပါခင်ဗျာဖိလစ်ပိုင်နိုင်ငံမှာ2012ခုနှစ်နောက်ပိုင်းသွေးလွန်တုပ်ကွေးယောဂါဖြစ်ပွားမှုအဆိုးဆုံးခြေနေမှာရှိနေပါတယ်သွေးလွန်တုပ်ကွေးယောဂါကြောင့်လူပေါင်း1000ကျော်သေဆုံးခဲ့ပြီးအဲ့ထဲကတဝက်နီးပါးလောက်ဟာအသက်5နှစ်နဲ့9နှစ်ကြားကလေးငယ်တွေပါချင်းကနေတဲ့ဆင်ကူးဆက်တဲ့ဒီသွေးလွန်တုပ်ကွေးယောဂါဟာအရှိတောင်အာရှတစ်ခွန်းလုံးမှာပိုတိုးဖြစ်နေပါတယ်သိပ္ပံပညာရှင်တွေကတော့ရာသီဥတုပူနွေးလာမှုကြောင့်ချင်းတွေမျိုးပေါင်းဖို့လွယ်တဲ့အခြေအနေကိုပိုပြီးအားကောင်းစေတယ်လို့လည်းပြောပါတယ်သွေးလွန်တုပ်ကွေးယောဂါအဆိုးဆုံးဖြစ်နေတဲ့ဖိလစ်ပိုင်နိုင်ငံအီလိုအီလိုမြို့တွင်းကအခြေအနေကိုတော့ကုဘိုဘိုကဆက်ပြောပြပေးမှာပါအီလိုအီလိုမြို့သားမှာရှိတဲ့ပက်တိုတန်ဒေသကစိတ်နှံနဲ့လဲခွင့်နေပါ။တီနန်ထရက်ကောင်းပြီးစပကြီလို့တောင်ခေါ်ကြပါတယ်။ဒါပေမဲ့သူတို့တို့ကယောဂပူတွေကတော့အပေါ်ရင်ရေလွှာတုမှပြန့်နှံ့နေပါတယ်။အခုလာပိုင်းနေမှာချင်းငါဖြစ်တဲ့ယောဂပူကြောင့်ထိခိုက်သေးဆုံးမှုတွေလည်းများလာနေပါတယ်။ During the peak last July we have overflowing number of cases. ဒီကနေ့ July ယောဂဖြစ်များတဲ့အချိန်မှာ lunar ray ဒီမှာအုံနဲ့ကျင်းနေပေါ့။လူသွားလန်းစကြံတွေမှာပါခောက်ကတင်နေနဲ့ထားရတယ်ကျွန်တော်ပေါ်မှာတွေ့ရတဲ့အဆိုးအဝါဆုံးသွေးလွန်တုပ်ကွေးဖြစ်ပွားမှုပါ2018တုန်းကအီလိုအီလိုမှာယောဂဖြစ်ပွားတဲ့သူ1100ရှိပြီးသေဆုံးသူက4ဦးရှိပါတယ်ဒီနှစ်တော့စတမာလအထိဖြစ်ပွားမှု16000ကျော်ရှိပြီးတော့လူအယောက်80ကျော်သေဆုံးခဲ့ပါတယ်ယောဂဖြစ်တဲ့လူတွေများလုံးလို့အရေးပေါ်ယာယီစခန်းတွေဖွင့်ခဲ့ရပါတယ်ပက်တိုတက်မှာအများဆုံးဖြစ်တဲ့နေရာတစ်ခုကတော့ဘာရန်ကေအင်ဂရမ်မှာပါလီယိုဗိုလန်နာရိုကတော့အင်ဂျီခုနှစ်လုံးရှိတဲ့ဆွေမျိုးတွေစုရအိမ်ဝိုင်းမှနေပါတယ်ပြီးခဲ့တဲ့ဇူလိုင်လတုန်းကသူသား3ယောက်ပါဝင်ဒီမာလူ16ယောက်လောက်သူတို့တို့ကွေးတံခံခဲ့ရပါတယ် So I just put him here ကျမသားအကြီးဆုံး Rainet ဟာအသက်17နှစ်မှသွေးလွန်တုပ်ကွေးနဲ့ဆုံးသွားပါတယ် Even though he shows his well အဲ့ဒီတော့ကသူကြည့်ရတာနေထိုင်ကောင်းပုံရပေမဲ့ခန္ဓာကိုယ်ထဲမှာသွေးလွန်တုပ်ကွေးယောဂပိုးကြောင့်သူ့အသက်တစ်ခုလုံးထိခိုက်ခဲ့တယ်လေသူတို့ကွေးဖြစ်တုန်းကသူတို့ပဝန်းကျင်ခြံဝိုင်းထဲမှာပိုးသက်ဆေးဖျန်းခဲ့ပေမဲ့ရှင်တွေကိုတုတ်တင်ဖို့အဲ့ဒါလောက်နဲ့တင်မလုံလောက်ဘူးလို့ TOV ကပြောပါတယ်။ယောဂပိုးနှိမ်နင်းနည်းတွေကအကန့်အသတ်ရှိနေပါတယ်။2019ကဒက်ဖက်ဆီယာဆိုတဲ့သူတို့ကွေးကာကွယ်ဆေးထုတ်တဲ့ Snuffy Pasture ကုမ္ပဏီကဒီယောဂပိုးမခံဘူးသူတွေမှာဆေးသွာထုတ်ရင်အန္တရာယ်ရှိနိုင်တယ်လို့ပြောလာတဲ့အတွက်ဖိလစ်ပိုင်အစိုးရကနိုင်ငံတော်လွှာကာကွယ်ဆေးထုတ်တဲ့စီစဉ်ကိုဖျက်သိမ်းခဲ့ပါတယ်။အဲ့ဒီကစပြီးဆေးထုတ်ရတဲ့ကာကွယ်မှုကိုပိုလှုပ်လာပါတယ်။ဒါပေမဲ့အခုလိုပဲချိန်ပဲနေရမှာထက်ဖြစ်လာမလဲဆိုတာမသိနိုင်တဲ့အတန်တိတ်လူသမားရဲ့ရန်ကနေသူ့မိသားစုကိုကာကွယ်ဖို့အကူအညီမဲ့နေတယ်လို့ခံစားရတယ်လို့ LOV ကပြောပါတယ်။ကျွန်တော်ကပူပူပါ။ Iran နိုင်ငံမှာ Shia Muslim ဘာသာရေးခေါင်းဆောင်တချို့ကကလေးတွေနဲ့အမျိုးသမီးငယ်တွေကိုလိန်ပိုင်းဆိုင်ရာအမျက်ထုတ်ခဲ့တဲ့သက်သေထောက်ထားတွေကို BBC ကစုံစမ်းဖော်ထုတ်နိုင်ခဲ့ပါတယ်။ Kabala မြို့နဲ့ Baghdad မြို့တွေမှာမွတ်စလင်ဘာသာရေးခေါင်းဆောင်တို့ကအပျော်လက်ထက်မှုလို့ခေါ်ကြတဲ့ယာယီလက်ထက်ခွင့်ကိုအသုံးပြုပြီးတော့ဘာသာရေးဆရာတွေကအမျိုးသမီးငယ်တွေကိုစီယုံသိမ့်သွင်းပြီးတော့ဘလိုပဲပုံလေအမျက်ထုတ်ခဲ့တယ်လဲဆိုတာကို BBC RB ဌာနကဖော်ထုတ်နိုင်ခဲ့တာပါဒီလိုမျိုးယာယီလက်ထက်တာကအီရတ်ဥပဒေအရတော့တရားမဝင်ပါဘူးဒါပေမဲ့ရှရီယာအစ္စလမ်ဘာသာရေးဥပဒေအရတော့ခွင့်ပြုတယ်လို့တချို့ကအတိတ်ပဲကောက်ယူကြပါတယ်တချို့လက်ထက်စာချုပ်တွေဆိုတနားရီလောက်ပဲသက်တမ်းရှိပါတယ်မင်္ဂလာတွေကိုငွေပေးပြီးလိန်ဆက်ဆံလို့ရတယ်ဆိုတာကိုဘာသာရေးဆရာတွေကလှုပ်ဝက်ဗီဒီယိုထဲမှာပြောပြထားကြပါတယ်။ BBC သတင်းတောက် Nawal Alma Khakfey ရဲ့အထူးသတင်းတပုတ်ကိုတော့မက်ရီယောင်ကပြောပြပေးမှာပါ။ဒီသတင်းမှာကလေးသင်ငယ်တွေကိုအမျက်ထုတ်တဲ့အကြောင်းအသေးစိတ်ဖော်ပြမှုကစိတ်အနှောက်အယှက်ဖြစ်စရာတွေပါလာနိုင်တဲ့အကြောင်းကိုတော့ကြိုတင်သိပေးပါစေ။ Kabala ဟာဖျားဘူးတွေနှစ်စဉ်တန်းနဲ့ချီလာတဲ့ရှီယာမွတ်စလင်တွေရဲ့ဘာသာရေးအထွတ်အမြတ်နေရာဖြစ်ပါတယ်။အဲ့ဒီတဝိုက်ကလမ်းတွေပေါ်မှာတရားဝင်လက်ထပ်တာတွေလုပ်ပေးတဲ့ရုံးတွေလည်းရှိနေပါတယ်။ဒါပေမဲ့အဲ့ဒီနေရာတွေမှာ
အီရတ်ရဲ့အမှောင်မိုက်ဆုံးလျှို့ဝှက်ချက်တွေလည်းရှိနေပါတယ်။မွတ်စလင်ဘာသာရေးဆရာတွေကသူတို့ဩဇာကိုအလွဲသုံးပြီးမိန်းကလေးငယ်တွေကိုပြည့်တစားဖြစ်စေအောင်အထီးရောက်အောင်မူတာလို့ခေါ်တဲ့ယာယီလက်ထပ်ခွင့်တွေကိုအသုံးပြုနေတယ်လို့သတင်းတွေထွက်နေပါတယ်။သူတို့လက်ထပ်စာချုပ်မှာအိမ်ထောင်သက်ကာလကတနာယီလောက်တောင်နေနေတာမျိုးရှိပါတယ်။ဒီလိုစာချုပ်စာတမ်းနဲ့လုတ်တာကိုတချို့ကအကောင်းမြင်ပေမဲ့တစ်ဖက်မှာလိန်အမြတ်ထုတ်ဖို့အခွင့်အလန်းလဲဖြစ်နေပါတယ်။ဒီလိုဖြစ်နေတဲ့ကိစ္စတွေကိုဒီပတ်ဝန်းကျင်မှာ BBC ကတစ်နှစ်ကြာရှို့ဝှက်စုံစမ်းပြီးသတင်းယူခဲ့ပါတယ်။မကြိုက်တော့ဘူးဆိုရင်တရက်ပဲပေါင်းတာကောင်းတော့ပေါ့။သူ့နှူးလို့နှက်လို့ရတယ်။သူ့ဘေးမှာအိပ်ပြီးသူ့ရင်သားနဲ့ခန္ဓာကိုယ်ကိုကင်လို့ရတယ်။ဘာသာရေးဆရာတွေကဒါကိုလုတ်ပေးနေကြပေမဲ့ဒီလိုယာယီလက်ထပ်တာကအီရတ်မှာတရားဝင်မဟုတ်ပါဘူး။မိန်းကလေးငယ်တွေနဲ့ပျော်ပါဖို့သာမကပဲအစ္စလာမစ်ဥပဒေသားတွေကိုတလွဲအတိတ်ပဲကောက်ပြီးလိန်ဆက်ဆံလို့ရတယ်ဆိုပြီးပြောနေတာတွေရှိပါတယ်။စီယုံနေတာတွေလည်းရှိပါတယ်။ရှာရန်မခုရှာရှီယာဥပဒေရဘာပြဿနာမှမရှိပါဘူး။စိတ်ပိုင်မိန်းကလေးနဲ့လိန်ဆက်ဆံခွင့်ရှိပါတယ်။စိုးကိုပါလိန်ဆက်ဆံလို့ရတယ်။ဒါကြောင့်ယေဂျူးစမအိုင်မဘာရှာမင်းနာခါလောက်အပ္ပအဒန်စတက်ဒါမရှိဘာစကိဒါနဲ့အဲ့နော်လည်းမေးရအောင်ဟာဇေတေချာလားမိန်းကလေးငယ်တယောက်ဖြစ်နေရောတေချာလေကိုနေထက်မိန်းကလေးဆိုဘာပြဿနာမှမရှိဘူးပြဿနာတော့မှာဘူးမိန်းကလေးကနာရောအတွေ့ရမှာမတွေ့ရမှာပါသူအနာခံနိုင်လားမခံနိုင်ဘူးလားဆိုတာမင်းတို့ကြားရကိစ္စလေး BBC ကရိုက်ထားတဲ့ဗီဒီယိုတွေကိုအစ်စ်မြင့်ဘာသာရေးခေါင်းဆောင်တယောက်အစ္စလာမ်ဥပဒေသားတွေကိုကျွမ်းကျင်တဲ့ဂါရစ်ဒါမီမီကိုပြခဲ့ပါတယ်။ Hadha kalam ma yaqul hadha ဒီလိုပြောနေတာတွေကဥပဒေအရရေးရမဲ့ရာဇဝတ်မှုတွေ။ဒါကြောင့်အခုဖြစ်ရက်တွေကိုဆန့်ကျင်ဖို့သူဆုံးဖြတ်ခဲ့ပါတယ်။ Demoqif an hadhihi al ahkam bash'a ဒီစီမီတွေကဆိုးရွားရက်ဆက်လွန်းတော့ဒါတွေကဖျားသခင်ဒါမှမဟုတ်ဘယ်လူသားစီကားမှလာတာမဖြစ်နိုင်ဘူး။ကျမတို့ရဲ့စုံစမ်းစစ်ဆေးမှုအရာဘာသာရေးဆရာတွေကငွေယူပြီးမိန်းကလေးငယ်တွေနဲ့လိန်ဆက်ဆံစေတဲ့အထောက်အထားတွေတွေ့ခဲ့ရပါတယ်။ဖြစ်စဉ်တစ်ခုမှဆိုရင်မိန်းကလေးတစ်ယောက်အတွက်ဒေါ်လာ800ပေးခဲ့ရပါတယ်။ရူဆူကအသက်16နှစ်ပါအမျိုးသားတွေနဲ့လိန်ဆက်ဆံဖို့ရောင်းစားခံခဲ့ရတာဘယ်နှယောက်မှမသိဘူးလို့ပြောပါတယ်။သူ့မှာမိဘမရှိဘဲညီမအငယ်ကိုထောက်ပံ့နေရလို့အသက်73နှစ်မှာဘာသာရေးဆရာတစ်ယောက်ရဲ့စီယုံသိမ့်သွင်းတာခံခဲ့ရပါတယ်။ Slonday Nation ကျမလိုမိန်းကလေးရအများကြီးပဲခေါ်ရဟာလော့မစ်လီမိန်းကလေးတယောက်အဲ့ဒါကိုစလုပ်တာနဲ့သူဖြတ်စည်းခံလိုက်ရပြီဟုတ်တယ်ရှင်တီရှာ့ကိုလမ်းပေါ်ရောက်သွားတဲ့နေမှာပဲသူ့ဘဝကဆုံးသွားတယ်လို့အနာဂတ်လည်းမရှိတော့ဘူးကိုရှတမရတ်သူ့ဘဝပြတ်တာပဲယာယီလက်ထပ်ခွင့်တွေကိုအလွဲသုံးနေတာဆိုတာကိုတော့ဒီဘာသာရေးဆရာကညင်းပါတယ်ပြီးတော့ဒီဘာသာရေးဆရာစီကဘာတုံ့ပြန်မှုမှမပေးပါဘူးသူတို့နှစ်ယောက်စလုံးကရှီယာမ်အစ္စလာမ်တွေထဲမှာဝါယင်ဘာသာရေးခေါင်းဆောင် Grand Ayatollah Sistani ရဲ့နောက်လိုက်တွေလို့ပြောပါတယ်။ဒီလိုကိစ္စတွေဖြစ်နေတဲ့ဆိုရင်ကျွန်တော်တို့အပြည့်အဝရှုတ်ချရမယ်။အမျိုးသမီးတွေရဲ့လူသားကုန်တိတ်ခါပျက်စီးအောင်လုပ်တဲ့လိန်ရောင်းချတာလုပ်ဖို့ယာယီလက်ထပ်ခွင့်သုံးတာကိုလည်းခွင့်မပြုပါဘူး။နှစ်ပေါင်းများစွာစစ်ပွဲတွေကိုဇက်တိုက်ကြုံရပြီးနောက်တန်းနဲ့ချီတဲ့အမျိုးသမီးတွေနဲ့မိန်းကလေးတွေဒုက္ခတွေနဲ့ကြံခဲ့ပါတယ်။ဒီလိုကိစ္စတွေကိုဘာသာရေးဆရာတွေခွင့်ပြုနေသမျှအီရတ်ရဲ့ရှုပ်ဝက်လိန်ရောင်းဝယ်မှုကိုသူတို့ဆက်ခံနေရအောင်မှတည်ကြပါရဲ့ရှင်အခုတော့တခြားထိတ်တဲရောက်သတင်းတွေကိုဆက်ပြီးရှုစားကြရပါခင်ဗျာဒီမိုကရေစီရေးတောင်းဆိုဆန္ဒပြမှုတွေဆက်လက်ဖြစ်ပွားနေရကိုတုံ့ပြန်နိုင်မှုကြိုးစားတဲ့အနေနဲ့လာမယ့်စနေနေ့ကစပြီးညနေဖုန်းစွတ်တွေကိုကန့်သက်သွားမယ်လို့ဟောင်ကောင်ဥချွေမှုခေလမ်ကပြောပါတယ်ဟောင်ကောင်မှာကြမ်းဖက်မှုတွေမကြာခဏဆွသလိုပေါ်ပေါက်နေပြီးသူအဆိုအစွန်းရောက်လို့တဲ့ဆန္ဒပြသမားတွေကအထိတ်တလန့်ဖြစ်အောင်လှုပ်ဆောင်နေတယ်လို့လည်းမစ်လန်ကဆွဆွဲပါတယ်ဆန္ဒပြသမားအများစုကတော့သူတို့ဘယ်သူပဲဝါဆိုတာဖုံးကွယ်ထားဝင်တဲ့မျက်ယူပုံတန်ကနေရှောင်ရှားနိုင်ဖို့ညနေဖုံးစွတ်တွေကိုတက်လိရှိပါတယ်အမေရိကန်ဒုသမ္မတဟောင်းဂျိုးဘိုက်တန်ကိုစုံစမ်းစစ်ဆေးဖို့အတွက်ယူကရိန်းကိုတိုက်တွန်းနေတယ်ဆိုတာနဲ့ပတ်သက်လို့သမ္မတထရန့်အစိုးရအတွင်းကတာဝန်ရှိသူတွေကြားပေးပို့တဲ့စာတွေပေါက်ကြားလာပါတယ်သမ္မတထရန့်ကသူ့ရဲ့ပြိုင်ဘက်ဖြစ်လာနိုင်တဲ့ဂျိုးဘိုက်တန်ကိုစုံစမ်းစစ်ဆေးဖို့ယူကရိန်းဘက်ကိုစော်ဩခဲ့တဲ့အတွက်သူ့ကိုလွှတ်တော်စုံစမ်းစစ်ဆေးဌာနကစွဲချက်တင်သင့်မတင်သင့်ဆိုတဲ့ကိစ္စရလည်းဒီထဲမှာပါဝါတယ်။သမ္မတထရန့်ကတော့သူ့ဘာမှအမှားလို့မထားဘူးလို့ညင်ထားပါတယ်။
Facebook company ဟာသူရဲ့ platform တွေကိုအသုံးပြုပြီးပေးပို့တဲ့ message တွေကိုဘယ်သူမှမမြင်အောင်ဖုံးကွယ်ထားဖို့လုပ်နေတဲ့အစီအစဉ်တွေကိုကာကွယ်ပြောဆိုလိုက်ပါတယ်။ဒါဟာလုံခြုံရေးရစိုးရိမ်ရပြီးကလေးသင်ငယ်တွေအပေါ်ခေါင်းပုံဖြတ်တာအကျဉ်းဖတ်မှုတွေလိုမျိုးတရားမဝင်လှုပ်ဆောင်ချက်တွေကိုတုံ့ပြန်ဆောင်ရွက်ဖို့အတွက်အဟံတာဖြစ်လာနိုင်တယ်လို့ American, Britain နဲ့ Australia နိုင်ငံတွေကပြောဆိုနေတာပါ။ Facebook တည်ထောင်သူ Mark Zuckerberg ကတော့အနေရီနည်းနိုင်သမျှနည်းအောင်လှုပ်ဆောင်သွားမယ်လို့ပြောပါတယ်။အမေရိကန်မှာ electronic e-cigarette နဲ့ဆက်စပ်တဲ့စုပ်ယောဂါတွေကြောင့်အနည်းဆုံးလူ78ဦးသေဆုံးခဲ့တယ်လို့ကျန်းမာရေးအာဏာပိုင်ကပြောပါတယ်။နိုင်ငံတော်ဝန်အစုံမှအနာဖြစ်တဲ့သူပေါင်း 1,000 ကျော်ရှိပြီလို့လည်းဆိုကြပါတယ်။ e-cigarette တောက်သူနောက်ထပ်လူရာနဲ့ချီဟာလဲရင်ဘတ်အောင်တာအမောဟိုက်တာတွေဖြစ်တာဘာကြောင့်လဲဆိုတာမပြောနိုင်သေးဘူးလို့အရိကတာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ။အစင်းမြင့်ရောင်နေသူတွေကိုဘာသာကူစားနိုင်မဲ့ smart lab အကြောင်းနဲ့ဂျွန်ဘာထုတ်ပြမဲ့စရုပ်စားတဲ့တပတ်တွင်ဤပညာစီစဉ်သတင်းတွေကိုတော့ click စီစဉ်ပါကိုရင်မောင်ကပြောပြပေးမှာပါဒီနေ့ကန်ဆိုတဲ့နေ့လို့ထင်နေရင်ဘယ်ရီနီယာကနေပြီးတော့ဝင်တွေးကြည့်လိုက်ပါသူကလူလူလှုပ်ထားတဲ့ပုံရိပ်ဖြစ်ပြီးတော့အလုတ်ကနေဖြုတ်ခမ်းမဲ့သူလို့သူကတောင်းရွတ်မှာပါမန်နေဂျာတွေကအလုပ်ဖြူရဖို့လိုတဲ့အချိန်မှာဘလို့လုပ်ရမလဲဆိုတဲ့သင်တန်းပေးရမှာဒေးစပင်ကထွန်းလိုက်တဲ့ဒီအသက်59နှစ်အရွယ်အယောင်ကြီးကြပ်ရေးမှုယာတုနဲ့သူကအကူအညီပြီးတော့တရုတ်ဆောင်ပေးမှာပါဆင်းမြောင်တဲ့လူနာတွေအတွက်အိမ်မှာကုပ္ပတာကိုကုတနိုင်မဲ့ပထမဆုံးတည်ထွန်းလိုက်တဲ့ smart club ပါမက်ဒရစ်ဆေးရုံတွေမှာစပြီးတော့ဆန်းသုံးနေပါပြီ quantum nanotech နည်းပညာနဲ့ရှားဝင်နေထွန်းထားတဲ့ဒီလက်အိတ်ကစစ်တွေကိုအပူပေးမယ်၊လှုပ်ခါပေးမယ်၊နှိမ့်နေပေးပါမယ်။အဲ့ဒီဝင်လာတဲ့လူနာတွေကုသဖို့အတွက်ဈေးလဲတတာပူလဲလွယ်ကူစေမဲ့လိုက်ပါ။အမေရိကန်ဂျမိုင်းစနာ၄ခုမှာအကြာကြီးဆန်းသက်ကြီးနေပြီးတော့အခုတော့တက်ဆက်ကစီရင်တစ်ခုကလူနာပြည်တွေကိုကူညီနေတဲ့အလုံးတက်တောင်းတဲ့ဆက်ရုပ်ပါ။ Diligent Robotics ကထုတ်တဲ့ Mozi ဟာ AI ကိုအသုံးပြုထားပြီးတော့သူ့ရဲ့ပတ်ဝန်းကျင်ကိုကင်မရာနဲ့စူးစမ်းမှတ်ယူပါတယ်။လေယောင်နဲ့ရောင်စင်တွေကိုခွဲခြားသုံးသပ်နိုင်ပြီးတော့အရာပစ္စည်းတွေကိုကောက်ယူစုပ်ကံယူနိုင်ပါတယ်။သူကလောလောဆယ်မှာအလုပ်သေးသေးလေးတွေမှာစပြီးတော့သုံးနေပါပြီ။ Professional ဂျွန်ဘာအာဒမတ်တယောက်လိုဆက်ရုပ်ကပုံမှန်လုပ်နိုင်နေပါတယ်။ Atlas ကဆမဆော့ဂျွန်ပြတာမျိုးအပြင်လှည့်တဲ့တာမျိုးလည်းကျွတ်ပါတယ်။3D နဲ့ print ထုတ်နိုင်ပြီးတော့ပေါ်ပါတဲ့ဒီဆက်ရုပ်ကခနာကိုကိုမြင်မြင်စွန်းစွန်းနဲ့ကိုယ်လည်းညွှန်လည်းလုပ်နိုင်ပြီးတော့အတိအကျလည်းလုပ်နိုင်ပါတယ်ဗြိတိရှားပါလီမန်ကိုချန်ပီယံစီမြောက်ဝင်ငယ်လေးတွေကျူးကျော်သိမ့်ပိုက်တော့ပါပြီတဲ့ဒါပေမဲ့ဒေါ်လာတန်းချီတော့ရလိုက်ပါတယ်တကယ်တော့လွတ်တော်တွင်းမှာချန်ပီယံစီမြောက်ဝင်လေးတွေဝင်ထိုင်နေတဲ့ပုံရေးဆွဲထားတဲ့ဘန်စီရဲ့ပကြီးကတစ်ချက်ပါလီလန်ပွဲမှာရောင်းတော့ဒေါ်လာ12တန်းတောင်ရခဲ့ပါတယ်။လန်ဒန်မြို့မှာကျင်းပခဲ့တဲ့ဒီလီလန်ပွဲမှာ73မိနစ်လောက်အပြိုင်ဆိုင်ဈေးပေးခဲ့ကြပြီးတော့အခုလိုရောင်းချနိုင်ခဲ့တာပါ။ဒါဟာ street artist တယောက်ဖို့အများဆုံးရတဲ့လီလန်ဈေးဖြစ်တယ်လို့လည်းပွဲစီစဉ်သူတွေကပြောပါတယ်ခင်ဗျာ။ BBC မြန်မာပိုင်းရုပ်သံစီစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ခင်ဗျာ။BBC ပရိသတ်များနဲ့တကွာအားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။